อารมณ์ไม่มีแล้วป่ะผู้ที่ซุบิลอเลียนี่ပြီးတော့ပြန်လဲကျွတ်ကျွတ်လိုက်ပါရဲ့เนาะဇူကအခုတစ်ခါမှာတော့စက်သားစီပြန်လေးရှက်ပြပေးမှာပါဇူနေမှာရောက်နေရဖြစ်တဲ့အတွက်ဖြစ်တယ်လို့လေးရှက်ပြပေးလိုက်တယ်เนาะဆိုတော့စီပူလာပြီဆိုရင်အရင်ဆုံးဇူတို့စနုံးမုံလေးထည့်ပါမယ်ပြီးရင်တော့ဒါကစက်သွန်ဖြူစက်သွန်နီမြုပ်တီးထောင်းထားတဲ့ဟာလေးပါเนาะအဲ့ဒီမှာဇူကစားရင်ဂျုံမုံတစ်ခါရဲ့ထည့်ထားပါရဲ့ရှင်ချင်းဂျုံမုံအစားဇူကတော့တကြားလေးကိုတုံးထားပါရဲ့ရှင်ဒါလေးကိုစီမွေးတက်မယ်ပေါ့နော်โอเคဒီလိုမျိုးလေးပေါ့နော်ဟိုဟာစီမွေးတက်လို့မွေးလာပြီးကြေွားပြီးဆိုရင်တော့ဇူကဗမာကြက်တကောင်ပေါ့နော်အတုံးကြီးကြီးလေးစားကျင်တာနဲ့အတုံးကြီးကြီးလေးတုံးပြီးတော့အဲဒီလိုမျိုးလေးထည့်လိုက်မယ်ဗမာကြက်ဆိုတော့အသားမာတယ်ပြန်စားလို့ရတာလည်းကောင်းတယ်အနံ့ကလည်းမွေးတယ်ဒါပေမဲ့အချိန်လေးပေးပြီးတော့ရှက်ဖို့လိုပါရဲ့နော်ဆိုတော့သူတို့ကအနှစ်ကလေးတွေကိုအသားတွေကိုစိတ်ဝင်သွားအောင်လောင်းမလေးနဲ့အဲတသားလေးပေါ့နော်တမားများတအောင်မွေးမယ်ကေဒီလိုနေထားရောက်ရင်တော့ဇူဟာငံပြားကြီးလေးမထည့်ရသေးတဲ့အတွက်ငံပြားကြီးလေးနည်းနည်းလေးထည့်အောင်ထည့်လိုက်ပါမယ်နော်ပြီးတော့ဇူးတို့နည်းနည်းလေးလုံးပြီးရင်ခုလိုမျိုးရေလေးထည့်လိုက်မယ်ဒီလေးထည့်ပြီးလို့ရှင်ဒီလိုအနေထားရောက်လာပြီဇူးကတော့စီပြန်အောင်ရှက်မှာဖြစ်တဲ့အတွက်နည်းနည်းလေးပေါ့နော်အထားအောင်မယ်ဇူးကပင်စိမ့်ကြိုက်တယ်ပင်စိမ့်ကြိုက်တာဖြစ်တဲ့အတွက်ဒီလိုအနေထားဆိုလို့ရှင်တော့ပင်စိမ့်ခတ်လို့ရပြီပေါ့နော်တအောင်တော့ဆိုလို့ရှင်ဇူးပင်စိမ့်စခတ်ပါမယ်ရှင်ဘူးဆိုရင်အနံ့တော်တော်လေးမွေးပြီးတော့ဗောနော်တော်တော်လေးလည်းထမင်းစားချင်လာပါပြီဗမာကြက်ကရောက်တော့စီပီကြက်နဲ့မတူတာအနံ့ကတော်တော်လေးဆွဲဆောင်မှုရှိရဲ့ဗောနော်ဆော်ဇူးကဒီကြက်သားဟင်းလေးတဲ့ကိုပင်စိမ့်ခတ်မယ်ဗောနော်ပင်စိမ့်လေးခတ်လို့ချင်းဇူးပို့ပြီးတော့စားကောင်းတယ်ဇူးကကြိုက်တော့ဆော်ဇူးဒီဟာပင်စိမ့်လေးစိုက်ထားတာဗောနော်ဆော်ဒီပင်စိမ့်လေးကိုဇူးကြက်သားဟင်းလေးတဲ့ကိုထည့်ပြီးတော့ခတ်လိုက်ပါမယ်ရှင်โอเคဒီလိုမျိုးလေးခတ်ပြီးပြီဆိုလို့ရှိရင်ဒါလေးကိုအဲမမွေဘဲနဲ့အပေါ်ရံလေးမှတင်ပြီးတော့အဖုံးအုပ်လိုက်လည်းရတယ်ဇူကတော့ညှိုးသွားလည်းကိစ္စမရှိဘူးဇူကအနံ့ကိုကြိုက်တာဖြစ်တဲ့အတွက်တမမြတ်တအောင်မွေလိုက်မယ်ပင်စိမ့်နံလေးရဲ့ကြက်သားနံလေးရဲ့ဆိုလို့ရှိရင်ဆွဲဆောင်မှုရှိရဲ့မိုးရွာတဲ့အချိန်ဆိုလို့ရှိရင်ပို့ပြီးတော့မှတမင်းစားလို့မိန်နဲ့ရင်တစ်ခွက်ဖြစ်တယ်ဇူကတော့အရန်ကြိုက်ပါတယ်ဒါအခုဆိုရင်စီပြန်လာပြီပေါ့နော်စီပြန်လာပြီဆိုရင်ဇူတို့ဒါကြက်သားရင်ကောင်းလေးတစ်ခွက်ရနေပြီပေါ့နော်တအောင်လောက်ဆိုလို့ရှင်ရှာတော့မယ်သူတို့ဆိုတော့အခုမိုးကလည်းစပြီးတော့ကြလာပြီအိမ်မှာနေရင်းနေပေါ့နော်စိတ်လည်းအပန်းပြေးအစာကောင်းကောင်းလေးလည်းစားခြင်းနဲ့ဆိုရင်ထမင်းလည်းမမိန်လေးစားခြင်းနဲ့ဆိုရင်အခုလိုမျိုးဗမာကြက်သားစီပြန်ရင်းချက်ပြီးတော့ထမင်းပြူလေးနဲ့ပေါ့နော်အရှင်ရည်လေးနဲ့တွဲပြီးစားလဲကောင်းတယ်ငရုတ်တီတောင်လေးရောအစိမ့်လိုက်ကြိုက်ပြီးတော့တွဲစားလဲကောင်းတယ်ပေါ့နော်ဒီဗီဒီယိုလေးကိုကြည့်ပေးလို့အားလုံးပဲကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာတွေ့မယ်နော်တတအခုချိန်မှာအားလုံးပဲအိမ်ထဲမှာပဲအတက်နိုင်ဆုံးနေဖို့လဲဆိုတာပြောချင်ပါတယ်ပြီးတော့ဇူရဲ့ဖူဒီတွေအားလုံးလဲကကြည်သုံးပါကြော်လွှားနိုင်ကြပါစီရှင်